ကျွန်တော်ကနေလာမှာကျူဆူပါတယ်လူချင်းမင်းတို့ကိုညီမတို့ဇွေနဂါကုမ္ပဏီမှာတင်သွင်းထားတဲ့ကိုရီးယားလက်ဆွဲပြီးဗနိုင်းဖလိုလင်းညာနဲ့မိတ်ဆက်ပေးခြင်းပါတယ်ရှင်ညီမတို့ကုမ္ပဏီမှာတင်သွင်းထားတဲ့ကိုရီးယားလက်ဆွဲပြန်တို့များကိုနှုတ်စမာထုတ်လုပ်ထားတဲ့အီကိုကလေးကျန်ငယ်ဖလိုလင်းညာနဲ့မိတ်ဆက်ပေးခြင်းပါတယ်ရှင်ညီမတို့အီကိုကလေးဗနိုင်းဖလိုရဲ့အသာကြက်တွေကတော့ဂျာတီ
တွေကတော့ပနိုင်ဖလိုချက်တွေကရေတိခံနိုင်ပြီးတော့တန်ရွှင်ပြီးလို့ရလွယ်ကူပါတယ်။ပူလွန်အင်းလုံးသည့်ဒဏ်ကိုခံနိုင်တဲ့အပြင်ကြုံချင်းကြွချင်းမှလည်းကင်းဝေးစေပါတယ်။ချစားခြင်းစင်းဟာချေရဖြစ်မှာကိုစိုးရိမ်စရာမလိုပဲနဲ့တာရှိခံခံပါတယ်ရှင်။ကျမ်းမြင့်တဲ့တသားလေးဖြစ်စေပြီးတော့အတန်းဆုံညံမှုကိုလည်းလျှော့ချပေးတဲ့အပြင်နန်းစနစ်ဖြစ်တဲ့အတွက်ကြောင့်ချော်လဲကျမှုကိုလည်းကာကွယ်ပေးပါတယ်။ဆက်ချောင်းကြားထဲမှာအမိုက်နဲ့ကြီးများမဝင်တဲ့အတွက်ကြောင့်မို့လို့တန်ရှင်ပြုလုပ်လဲလွယ်ကူပါတယ်။တာမန်မီးပူဒဏ်ကိုခံနိုင်ရင်ရှိပြီးမိလောင်မှုကိုလည်းအာမပေးပါဘူး။ပုံမပေါ့ပါမှုမဖြစ်နိုင်တော့ရေခလွေးတငံများကျမ်းမာရေးအတွက်လည်းအထူးသင့်ရောပါတယ်။WS ရှိရှိတုံညာတင်ကတော့ကျွန်းကွက်မျိုးစားကြိုက်တဲ့ customer အတွက်အရင်တင်တော်ပါတယ်။ WS 031ကတော့အညိုဘက်သွားတဲ့အတွက်ကြောင့်မို့လို့ luxury ဆန်ဆန်နေတဲ့သူတွေအတွက်လည်းတင်ရောပါတယ်ရှင်။ WS 014ကတော့အဝါဖျော့ဖျော့လေးဖြစ်တဲ့အတွက်ကြောင့်မို့လို့တတ်တတ်ရရလေးနေခြင်းတဲ့သူတွေအတွက်လည်းအရင်အောင်တင်ရောပါတယ်။ WSတခြားခြားတစ်ကတော့ square တိုက်အမျိုးအစားဖြစ်ပါတယ်။နေရာမှာလည်းကတ်လို့ရပါတယ်ရှင်။WS 95တစ်ကတော့ဟိုပြောရရင်တော့ညီမတို့ကြွေပြားအစဉ်ပုံစံမျိုးလေးဖြစ်တဲ့အတွက်ကြောင့်မို့လို့ကြွေပြားနေရာမှာလည်းအစားထိုးပြီးအသုံးပြုလို့ရပါတယ်ရှင်။ညီမတို့ဇနကားမတင်သွင်းထားတဲ့ Korea luxury benign flow မှာ clay တိုက်အမျိုးအစားဟာဆိုရင်တော့ဖြင့်ယခုလက်ရှိညီမတို့စီမှာအယောင်6မျိုးတော့ရှိပါတယ်ရှင်။သူကြီးမင်းတို့အနေနဲ့ဆက်တဲ့မြန်ဆန်းနေချင်းတော့3996900 11913 3996950 9001ကိုလည်းဆက်တဲ့မြန်ဆန်းနိုင်ပါတယ်ရှင်။